ပထမဆုံးအနေနဲ့ Mobile Legends ဆော့နေပြီးတော့ MSC Grand Final နေတော့မကြည့်လိုက်တဲ့သူတွေအတွက်ကတော့စိတ်မကောင်းပါဘူး။ဘာဖြစ်လို့လဲဆိုတော့အဲ့ဒီပြိုင်ပွဲကြီးမှာဆိုလို့ရှိရင်အခုလိုမျိုး Late Game Moscow ပြစ်တာကို Lolita Shi နဲ့အလှကြီးပြန်ကပြီးတော့တက်ပြသွားတာမျိုးတွေ YouTuber တွေပြောတဲ့ One Hit One Hit ဆိုတာကြီးကို Tournament မှာ Combo တစ်ပေါက်နဲ့တကယ်ကြီးလှုပ်ပြသွားတာမျိုးတွေဒါတင်မဲလားဆိုတော့မဟုတ်ဘူး။ပူပူနွေးနွေးကဘာချန်ပီယံရထားတဲ့ကိုက်တီးစီးကကျိုးဆယ်ချောင်းတော့ဆွဲပြီးတော့ဖောင်းတစ်ချက်တည်းရိုက်ပြသွားတာကိုက်တီးစီးတည်းမဟုတ်ဘူးဆဲခါရလဲကဘာချန်ပီယံ3ယောက်ကြားထဲမှာတာတဲကိုအလှကြီးရီထရီပေါက်သွားတာ3កောင်တဲနဲ့တင်အားမရလို့တဲ့ဆရာသမားကဘရန်တည်င်းလုံး9កောင်ကြားထဲမှာပါပတ်ဆွဲပြနေတာအုံးဝံဆိုကြည့်အောင်အာတီတွေပါရှောက်နေနေတာဓာတွေနဲ့တည်းမပြီးသေးဘူးကေစီးဆိုတဲ့កောင်ပြောတဲ့အနုပညာဆံပါတယ်ဆိုတဲ့နိုလန်ကိုဖရက်ချာပိုင်းပြီးတာနဲ့ချက်ချင်းတန်းပြေးတာဒါတောင်မလွတ်ဘူးတွေ့လားဟိုးနောက်သေးတိပါဝင်တက်တာကျွန်တော်တို့ကြည်ဘူးတမျှ Grand Final ထဲမှာအကောင်းဆုံး Grand Final မဟုတ်ရင်တော့မှအလှပဆုံးနဲ့ပြိတက်ကိုအန်တာတိန်မန့်ဖျော်ဖြေမှုအပေးနိုင်ဆုံး Grand Final လို့ပြောလို့ရတယ်Looking for a triple as he marches forward, skies! Continues the onslaught! Kyle, force of the shadow kill, Super Marco chases innocent in the backlight right now, it's Kyle, he's in a 1v3, no shadow kill, but he does have the quad shadow, going back and forth, Super Marco! Goes in and finds the light compounds, skies looking for it, the spear catches him! Witch, Owen, good shove down, Owen, force to use the primal wrap, ooh, beats out the implosion too! Oh no! Witch, Owen, good shove down, Owen, force to use the primal wrap. Ooh, beats out the implosion too. Oh no. အားလုံးပဲမင်္ဂလာပါ။ကျွန်တော် KC ပဲဖြစ်ပါတယ်။ဒီကနေ့ဗီဒီယိုလေးကတော့ Assassin Jungler တွေနဲ့အချိန်နဲ့ရှင်ပြိုင်ပြီးတော့ကစားသမားတွေရဲ့မခန့်နဲ့ကိုအစားပေးဆော့ခဲ့ကြတဲ့ MSC 2024ရဲ့ Grand Final ပွဲကြီးမှာ Brother တို့တည်တင်တည်ထိုက်တဲ့စစ်ဆန် trick တွေနဲ့ gain knowledge တွေကိုပြောပြပေးသွားမှာဖြစ်ပါတယ်။ကဲစိတ်ဝင်စားရဲဆိုလို့ရှင်တော့အဆုံးထိကြည့်ဖို့အတွက်ပြောချင်ပါသေး Let's go ဗီဒီယိုလေးမစားခင်အခုပြောချင်တာကဒီဘက်က Assassin Jungler တွေတုံးပြီးတော့ဆော့တာဖြစ်တဲ့ကြောင့်မလို့ player မခန့်တဲ့ပုံအများကြီးမူတည်တယ်အဲ့ဒါကြောင့်မလို့ analyst video လောက်ကတာတစ္ဆန် track ကတော့အများကြီးမရှိဘူးအဲ့တခုတော့ကျွန်တော်ကိုနားလည်ပြီးမယ်လို့ထင်တယ် caster လိုမျိုးကြီးလည်းမပြောချင်ဘူးဗျာအဲ့ဒါကြောင့်မလို့ပထမဆုံးအချက်ကတော့ professional player လိုမျိုးလမ်းလျှောက်နီးပါဟုတ်တယ်လမ်းလျှောက်နီးတင်ပေးမယ်နည်းနည်းတော့ကြောင်တောင်နိုင်တယ်ခြုံတွေတစ်ခုခုနားသွားတဲ့အခါတိုင်းမှာ enemy မရှိပါဘူးလို့ဘလောက်ပဲပြောပြော brother တို့ဒီအကျင့်လေးပအောင်လို့ bear row ပဲဖြစ်ဖြစ်ခြုံတွေဝင်တဲ့အခါခြုံနားကိုကတ်မယ်ပြီးလို့ရှိရင်အနောက်တလှမ်းပြန်ဆုပ်မယ်ပြီးမှပြန်ဝင်မယ်ကျွန်တော်တို့ကအဲ့ဒါကို fake movement လို့ခေါ်တယ်ဒီ micro အသေးလေးကအချိန်လဲရမ်းမပေးရဘူးလောက်ကရလည်းမခတ်ခဲဘူးဒါပေမဲ့ဘလောက်ရေးပါလဲဆိုတော့ပြမယ်ဒီမှာအုံးဝံရဲ့ movement ကိုကြည့်ကြည့်သူကဒီခြုံနှောင်းကိုမသိရင်ရှေ့တက်တက်သွားမဲ့ပုံစံမျိုးလုပ်တယ်ပြီးလဲပြီးရောကျွန်တော်ခုနကပြောသလိုမျိုးအနောက်ကိုချက်ချင်းလှဲချလိုက်တာအုံးဝံလာမဲ့အထင်နဲ့ရမ်ကတန်းကန်တော့မလို့ထွက်လာတာပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင် export ကိုကြည့်ကြည့်သူကဒီအုံးဝံကြီးဒီခြုံထဲမှာရှိရဲဆိုတာ तू သိတယ်အဲ့အတွက်ကြောင့်မလို့အနားကတ်သွားတယ်ပြီးလဲပြီးရောချက်ချင်းအနောက်တန်းဆုပ်တယ်ဒါကဒီခြုံထဲကဖမ်းမဲ့ကောင်အတွက်တတော်ကြီးကိုကင်စာပေးတဲ့movement လို့ပြောလို့ရတယ်ပြီးလို့ရှင်ကျွန်တော်တိရတလောက် sense တို့ sanji တို့လို့တကယ်ကောင်းတဲ့မစ်လိန်နာရီဆိုလို့ရှင်ခြုံတစ်ခြုံကို span နဲ့လဲစစ်တယ်မရှိဘူးဆိုလို့ရှင်တော့မှဒီ movement ကိုတစ်ခါထပ်လုပ်သေးတယ်အခါတလေကြလို့ရှင်ကိုကအဲ့လိုမျိုးသတိမထားမိရဲ့ခြုံဆိုလို့ရှင် enemy ရှိတယ်ဆိုလို့ရှင်တော့မှခြုံထဲကစောင့်နေတဲ့ကောင်အတွက်ဖမ်းရတာ dree ha ဖြစ်သွားသလိုဒီအကျင့်လေးရှိတာက brother တို့အတွက်အကျိုးတော့မရောက်ဘူးနောက်ထပ်တစ်ချက်ကကြတော့ brand ရဲ့ assassin flow ကိုalpha နဲ့စားပလိုက်တာကျွန်တော်အများအားပြောရဲ assassin တွေကတာတဲ့ဗတဲ့ impact အရန်နဲ့အဲဒါကြောင့်မလို့ brand အများအားမီနိုတော်တို့သူတွေစလာတို့ဒီလိုမျိုးမမတောင်းတောင်းနဲ့တာတဲ့ဗတဲ့ impact များတဲ့ကောင်တွေနဲ့တွဲပြီးတော့ထုတ်ချရဲ brand ကအဲ့လိုမျိုး assassin တွေနဲ့တာတဲ့ impact များတဲ့မမတောင်းတောင်းကောင်တွေကိုတွဲပြီးတော့ထုတ်ချတာတစ်ကောင်သေးတော့မဟုတ်ဘူးနှစ်ကောင်သုံးကောင်နဲ့ပါတွဲပြီးတော့ထုတ်ချတာဒါ brand coach ရဲ့ assassin ကိုသူ draft တဲ့ပုံစံတော်တော်လေးလဲ perfect ဖြစ်သလိုတော်တော်လေးလဲစနစ်ကြရဲ့အဲ့ချိန်မှာ Red Giant နီးပြစဉ်းစားလိုက်တာကစောက်ရမ်းမိုက်တယ် Brand ရဲ့ကြမ်းလာပါတယ်ဆိုတော့ Assassin Draft မှာ Assassin ဆိုတာထက်ဒီရှေ့က Flatteezy တို့ Owen တို့ရဲ့မာမာတောင်းတောင်းကောင်ကြီးတွေကအဓိကပြဿနာဒီကောင်ကြီးတွေရှိနေလို့ Assassin တွေကဗတယ်ဆိုင်ရတာ
ဝင်ကောက်ရတာအဆင်ပြေသလိုဒီကောင်ကြီးတွေကြောင့် assassin တွေက famine spray ရနေတာအဲ့ချိန်မှာ SRG နီးပြစဉ်းစားလိုက်တာတစ်ချက်တည်းဒီကောင်ကြီးတွေကို FR နဲ့ရှင်းပြမှာတွေ့လားတွေ့လားရှေ့ရမာမာတောင်းတောင်းနဲ့အုံးဝန်တို့ဘာလို့ကို FR ရဲ့ true damage နဲ့ရှင်းချတာရှေ့ရမာတဲ့ကောင်တွေကဒီလောက်ပျော့ဖက်နေမှာတော့ assassin တွေကဘယ်ကောင်အောင်သွားကောက်မှာလဲဟုတ်တယ်မလား flat သီးသီးလဲဘာမှလုပ်လို့မရဘူးဒီ draft ကတော်တော်လေးကောင်းသလို early control တင်မဟုတ်ဘူးလေဂိမ်းထိပါဘတ်တယ်မှာအလုပ်ဖြစ်တယ်လို့ပြောလို့ရတယ်ဂိမ်း7ကတော့တကယ်ကို FR ရဲ့ draft ပုံကိုအပြည့်အဝဖော်ဆောင်သွားနိုင်တယ် FR ဒီမှာဆိုအကုန်ဖြိုပေးသွားတာကြံတဲ့ကောင်တွေကအလွတ်ကြီးတခုတော့ရှိတယ် FR ကို early fade သွားအောင်တော့မဆော့နဲ့ဂိမ်း5မှာဆိုလို့ရှိရင်ကိုက်တီးစီးဖန်နေလားမသိဘူးအမှ FR early တိုင်ပတ်သွားတော့ဒီကောင်တွေခံပတ်ရတာတော်တော်လေးခက်တယ်အဲ့ပွဲကတော့တော်တော်ကိုရေကြီးသွားတာမနှဲဆော့လိုက်ရတယ်နောက်ဆက်တစ်ချက်ကတော့ရောမင်းဆော့ရတဲ့သူတွေအတွက်ပါအခုနောက်ပိုင်း enemy ကလည်း damage jungler ကိုရီဘက်ကလည်း damage jungler ဒါမျိုး meta တစ်ခုမှဘယ်အတင်းကမှတော့တာတယ်ရီ lore တွေကိုအမြန်လုံးမှာမဟုတ်ဘူးအဲ့ဒါကြောင့်မလို့တာတယ်မထွက်ခင် roma တွေအနေနဲ့ level 4 creep ကိုယူတဲ့အခါမှာ creep wave မလာခင်မှာတာတယ်နားကခြုံထဲမှာ position ယူပြီးတော့ enemy ကိုအရင်ရှင်းခိုင်းတာ enemy ကအရင်ရှင်းပြီးပြီးမင်းမှာ vision ပေါ်ပြီးဆိုမှကိုကနောက်မှသွားရှင်းတာဒီချက်ကကိုကတာတဲ့ vision ကိုအစောကြီးထဲကပေါ်ပေးထားတာဖြစ်တယ်လို့ assassin ချရတဲ့နေရာမှာတာတဲ့ကိုဘဒူးမှအစောကြီးကြိုပြီးတော့လောက်တာမရှိရတဲ့ကြောင့်မလို့ကိုနောက်ကြလဲပြဿနာအဲ့လောက်မရှိဘူးဒါကလည်း assassin meta မှာ assassin ဆော့တဲ့ကောင်တွေကကိုတိုင်းတာတဲ့လှုပ်ဖို့တတ်စားလို့ရှင် live fan မယ် fan ပြီးတော့မှသူများလှုပ်ပြီးသားတာတဲ့ကို retriever ပေါက်မယ်အဲ့ဒါကြောင့်မလို့နောက်ပိုင်းတာတဲ့ဗတယ်တွေကတော့တာတဲ့ထွက်ထွက်ချင်းတန်းပြီးတော့ချဖို့ကတော်တော်လေးကိုရှားသွားပြီနောက်ဆုံးချက်အနေနဲ့ကတော့ basic အရန်ကြတယ်ဒါပေမဲ့ ram မှာ live ပြီးတော့ဆေးထိုးနေတဲ့ link pro လေးတွေအတွက်ကိုထည့်ပေးထားတာတော်တော်များများက link ကိုလိတ်ကင်းရောက်သွားလို့ရှင်မဆော့တတ်တာများတယ်မှတ်ထား brother တို့ link ဆိုတဲ့ hero ကိုလိတ်ကင်းမှာ enemy spare တွေပြီးသွားမှနောက်ဆုံးဝင်ကောက်ဖို့အတွက်ပဲတုံးဒီမှာဆိုလို့ရှင်ခိုက်တီးစီးရဲ့ link ကိုကြည့်ဘတ်တယ်မှာဘာဖြစ်ဖြစ်သူကခေါင်းထဲကိုမရှိတာနောက်ဆုံးဆဲခိုက်ရဲ့ spare ကိုပြီးအောင်ဆောင်နေဟိုကောင်စပယ်ပြီးသွားမှဝင်ကောက်တယ်ဒါကအယိုးရှင်းဆုံးပဲလင်းဆိုတဲ့ဟီးရိုးကလိတ်ကိမ်းမှာအရန်ပျော့တယ်စူပါမန်လှုပ်ပြီးတော့ငါးကောင်ချာဝင်တဲ့သူတွေကဘယ်တော့မှဓာလီချောင်ကောက်ဖြစ်မှာမဟုတ်ဘူးဆဲခိုင်ရဲ့လင်းလဲဒီတိုင်းပဲလိတ်ကိမ်းမှာဘာဖြစ်ဖြစ်ဂယူမဆိုင်ဘူးဟာရာဘူဆာစပယ်ပြီးအောင်ဆောင်နေနောက်ဆုံးမှဒီကောင်ကိုဝင်ကောက်တယ်လင်းဆိုတော့ဘရာသာတို့သိတဲ့အတိုင်းပဲဘလောက်ပြေးပြေးဒီကောင်မိုဘိုင်လတီကိုဘယ်ကောင်မှမကြော်ဘူးဒီကောင်တွေရဲ့လင်းဆော့တဲ့အထားဘလို့လဲဆိုတော့ဝမ်းချံပြီးတော့လိန်လျှောက် push တယ်မင်းတို့ဗတယ်မလုပ်လို့ရှင်ငါကတော့လိန်ပဲ push နေမှာခိုးကောင်တွေဗတယ်လုံးပြန်တော့လေနောက်ဆုံးမှကြံကောက်လောက်တာပြီးတော့ tournament မှာဆော့တဲ့ draft တော်တော်များများကလင်းအတွက်ဆိုလို့ရှင်သွေးမမာတောင်းတောင်းကောင်နေနဲ့ဗတယ် hero တွေတွဲပေးထားတော့လင်းဝင်ကောက်ဖို့အတွက်လည်းအဆင်ပြေတယ် okay video လေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးတဲ့ကြောက်ရှင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော် video အစမှာပြောခဲ့သလိုပဲassassin meta patch အရာ player ရဲ့ mechanic ကိုဦးစားပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့တစ္ဆန် trick ရေလို့တော့အများကြီးမရှိဘူးအခုဗီဒီယိုလေးကိုကြိုက်နှစ်တက်တယ်ဆိုလို့ရှင်တော့လက်မလေးတွေပေးထားဖို့အတွက်လည်းပြောချင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြတော့ပေါ့ bye bye